မတရားတော့အိမ်သာမျောတဲ့ဟာပါအိမ်သာမျောပစံအောင်ချောင်းထဲမှာဒါမဲ့ပြဿနာဘာဖြစ်သွားလဲဆိုတော့ရေတက်လာကကြောတကယ်မျောသွားကကြောတကယ်လဲလိုက်ခဲ့ရပါအဲ့လိုမျိုးကန်တိုင်းဒီလိုမျောသွားရင်ကျွန်တော်ကမိတယ်ကျွန်တော်ကိုယ်တိုင်ကရေထဲမှာရှိနေတာပေါ့ရေထဲမှာမိတဲ့နေရာမှာကျွန်တော်မျောတာဒါမဲ့တကယ်ရိုက်တဲ့ကကြောရေတက်လာကကြောတော့လဲပြီးတော့သူကဟိုဘက်ကိုထွက်သွားအဲ့ဒီတစ်ခုပါကိုယ်လုံးပြလက်တွေလည်းလုံးရုပ်ပြက်စင်းပြက်တွေပြက်အဲ့ဒါမင်းလက်ချက်မလားမဟုတ်ဟဲ့အဲ့ဒါဒီလိုရသမားကြီးပဲဒါနေနေဒီတောင်းတော့တာငယ်ဘောင်းဆုပ်အဲ့ဒါမင်္ဂလာပါဒီကားကတော့ကျွန်တော် 2018 လောက်ရဲ့ကားတော့ပါလေဒါမဲ့လို့လေအာကုကေကူပါနဲ့လည်းအဆင်ပြေတော့ပါလေကျွန်တော်ဒီ television ကသူတို့ချစ်တဲ့အိမ်သာကျောင်းစင်ဦးဝဲကိုလည်းသူတို့တွေ့ကြမှာပေါ့လေမတရားတော့အိမ်သာမျောတဲ့ဟာပါအိမ်သာမျောပစံအောင်ချောင်းထဲမှာဟိုပြဿနာဘာတွေလဲဆိုတော့ဦးဝဲကဘယ်ဒီချောင်းနဲ့ကြတော့လဲအဆင်မပြေဘူးဆိုတော့ပြောမဖို့နေတက်တော့တက်လိုက်ဒါမဲ့ပြဿနာဘာဖြစ်သွားလဲဆိုတော့ရေတက်လာကကြောင်းတကယ်မျောသွားကကြောင်းတကယ်လဲလိုက်ခဲ့ရပါအဲ့လိုမျိုးဟုတ်တယ်အစင်မရရအစင်မရပြီးတော့ကျွန်တော်တချို့လိုတဲ့ဟာတော့မှပဲဟိုဘာစဲဖက်နဲ့ဖြည့်ပေးရစီမစားနေရတော့သူတည်ပြီးသားပါဟိုသူ့အတွက်ဆေးပြီးဘလောက်ဖြစ်ပြီးရောလုပ်ပေးမလဲဆိုတဲ့ဟာပဲပေါ့လေအဲလိုမျိုးတော့ဘေးမှာတော့အကုန်လုံး ready အကုန်လုံးလုပ်ထားရန်တာပေါ့လေသူဒီအိမ်သာကိုလည်းစာမရခင်တည်းကအသေးချာအောက်ကတိုင်ကြီးတွေပါရင်အသေးချာတော့ချိန်ထားပြီးသားပါအာမျောသွားလဲဆိုတော့ပြောတာကတော့ဒီလိုမျောတာမဟုတ်အလဲကောင်မျောတာသူကပြဿနာဘာလဲဆိုတော့သူကကန်တိုင်းဒီလိုမျောသွားရင်ကျွန်တော်ကမိတယ်ကျွန်တော်ကိုယ်တိုင်ကရေထဲမှာရှိနေတာပေါ့ရေထဲမှာမိတဲ့နေရာမှာကျွန်တော်မျောတာဒါမဲ့တော့တကယ်ရိုက်တဲ့ခါကျတော့ရေတက်လာတဲ့ခါကျတော့သူကလဲပြီးတော့ဟိုဘက်ကိုထွက်သွားအဲ့ဒီတစ်ခုကအဲ့မှာဝိုင်းပြီးအကုန်လုံးတော့လုံးသွားတာပေါ့အမ်ဘာဒါမဲ့သူကကျိုးနဲ့သူကလှုပ်ထားတဲ့ဆန်သူအတွက်ကတော့ဆေးပြေဖြစ်သူတို့ကဘာမှမဖြစ်ပါဘူးသူကအကူလက်မဲ့ပုံပေါ်ပါအဲ့လိုမျိုးပဲဖြစ်သွားတာဟောသူတို့ကတော့သူမကြည့်ရကြပြေတတ်တော့အဆင်ပြေပါတယ်ငါအကောင်လုံးမှာဘာမှရောတယ်မရှိပါဘူးသူကိုရန်လေးတို့မေတ္တာဦးတို့ခင်တိုင်းတို့ပါဟောမကုန်းလေးတို့ကိုပါနေတာဒီလူတွေအကောင်လုံးကတက်ညစ်လက်ညစ်နဲ့ကိုလှုပ်ရှားတဲ့အခါကျတော့ตัวสกาดกาลงมาตัวอันตัวเมเมซายอกลงปีว่ะไอ้ขนาดกะเปลี่ยนเนี่ยล่ะเองจนมึงมาชี้บาจิโหไล่อย่าโกไก่เนี่ยมาป่ะพี่โหอะต้องไอ้นานี่มาตัวบล็อกพี่อ่ะ200ดิมาชิมา1000ไปพี่1000เออมาเดออเรนอ่ะเมเมก็อยู่บังกอกย่องเนี่ยโหเรนเนี่ยอูเวละบังกอกมาล่ะไม่ดีจนไม่ชี้จนโกยันเลโลบาก็ลาโกတော့ไปจ๋าแล้วป่ะမဲအကုန်လုံးတော့ဖိတ်ကြပါဆိုကြတာပါသူတို့ဘယ်မှာထုတ်ထုတ်ဒီပိုင်းနဲ့ကိုယ်စီစဉ်လုပ်နေတာသူတို့ငားရနေပြလို့ရှိရင်လာရောက်ပြီးကြည့်ရှုလိုက်တော့သူတို့နဲ့တသားတည်းကြမယ်လို့ထင်ပါအဲ့ဒါတော့ကြည့်လိုက်ပါအတိမောင်ဝင်ကြည့်လိုက်ပေါ့ဒီခက်ခဲကတော့ဘယ်လိုရှိလဲဆိုတော့သူကဟိုဒီကျွန်တော်သွားရိုက်တာကနောက်ပိုင်းခရင်နောက်ကဒီငားစီပေါင်းတို့ပေါ့လှုပ်တဲ့ရက်ွက်မှာပေါ့နောက်ကမှတော့သူတို့ရဲ့နေထိုင်မှုအတိုင်းအောင်ပဲကျွန်တော်ရိုက်ကျွန်တော်ရိုက်တဲ့ခါကျတော့ဟိုဒီမှာဘယ်လိုလဲဆိုတော့ကျွန်တော်ရှူတင်အိမ်လေးလိုပါလေလောမဟုတ်ဘူးနေရထိုင်ရတာဒီအပေါ်ပါသွားတာအစာခက်ခဲလေးတော့ရှိရကျွန်တော်တို့တတ်နိုင်တော့လို့အဲဒါမဲ့လို့အဲ့မှာပဲရက်တော်တော်ကြာကြာကျွန်တော်တို့ရိုက်ရတာပေါ့လေတော့အဲ့ရက်ကွက်ကတော့ဘေးသာကောလူလူတွေရောရက်ကွက်အုပ်ချုပ်ရေးမှုတွေပါတော့အကုန်လုံးကဝိုင်းဝန်းကူညီပေးကြပါဒါတော့လူတွေကတော့ကိုစိတ်ပြေပြောဖို့တော့ကတော့သူတို့ထွက်ပေါက်တစ်ခုနေတယ်သူတို့ကတော့ဒီအောင်ကြည့်နေတယ်။ရိုက်နေကြပါတယ်ဟိုသူကသူရိုက်တာတော့ရိုက်နေကြတာပါပဲဘောလုံးလို့ခေါ်မယ်သူကသူကကွန်မလိုင်းဖြစ်တဲ့အခါကျတော့သူကမျိုးစုံတော့ရောက်လာမှာပါဟုတ်ဦးစောလို့လည်းမျိုးစုံရိုက်ပြီးနေတာပါငါဒါတွေကဟိုစရိုက်တဲ့ဟိုကန်လုံးပင်လေပြုံဘိုးပြူပြူတင်မောကားလောက်တော့
ဘယ်ကမှဟိုတည်းမရှိပါဘူးဟိုကောင်တင်ပေါ်ကြီးငါဝါပြီးတော့ပင်လေထဲမှာဒီကြောက်ကြောက်ရရတဲ့ဟာဖြစ်တယ်တော့အဲ့ဒီဟာအလောက်တော့ခြံတဲ့ဟာတွေကဘာခက်ကမှတိတ်ရှိပါဒါကတော့ရိုက်တာတော့ရိုက်တာပဲလေသူကြီးဆေးပေါက်တယ်ဆိုတာကလည်းစကားကောင်းတာမကောင်းတာပေါ်မှာမူတည်ဆုံးဖြတ်ကြတာမဟုတ်ဘူးလေတော့ပတ်ဆံရခြင်းမရခြင်းပေါ်မှာအဲ့တော့ပေးသက်ကြိုင်နဲ့သားသာတာဖြစ်မယ်ဆိုရင်တော့တော့ပေါက်ကားတကားဖြစ်သွားတာပါဒါမျိုးမျိုးကတတ်မှမှာကျတော့အကောင်းဆုံးရေးပါတော့တိုက်တာပေါ့ဆိုက်တာပဲတကားလုံးမဟုတ်ရေးကြည့်တော့တော့ဟိုရင်းလောက် 70% လောက်ဒီတွားတာပါဟုတ်ပါနှစ်ယောက်လုံးကလုံးမယ်ဦးဝဲကလည်းသားသာဟိုလုံးမယ်တော့ကြအာငါးရက်နေကြရင်တင်ပါမယ်တဏ္ဍာကလုံးတင်ပါမယ်လာရောက်ပြီးကြည့်ရှုရပါပဲကြပါဦးကျေးဇူးများတင်ပါ